ငယ်ငယ်တော့အကြီးကြီးကိုစော်ကားရဲဆိုတဲ့အကြောင်းပြချက်နဲ့ဖန်ခင်ရပွဲရှိနိုင်တဲ့အနော်နိမတ်ပြည်သက်ကြီးထားလိုက်ပါဆိုတဲ့တချင်လေးကိုဝေလီတောင်းတဲ့နဲ့ကိုရာကြီးကိုရန်တီဆိုခဲ့တဲ့သူလေးကတော့အစိုးရအနော်နိမတ်ပဲဖြစ်ပါတယ်ထားလိုက်ပါတချင်ကမြန်မာနိုင်ငံရဲ့ပဲအစိုးရမှမရဘူးတဲ့ရွှေကျွတ်ထွန်တီနာမည်ဖိုက်နေရာမှာရက်တီခဲ့ပြီးပြည်သက်အပေးမှုအမြင့်ဆုံးရရှိခဲ
ကိုရိုင်းရေးကိုရိုင်းဆိုတချင်းပြိုင်ပွဲကြီးမှာဝင်ရောက်ရှင်ပြိုင်နေရင်ဝင်နာစုရဖို့စူးစမ်းနေတယ်လို့နောက်ထပ်တချင်းအစ်တွေထွက်ဖို့အတွက်လည်းပြင်ဆင်နေရပဲဖြစ်ပါတယ်။အသက်ငယ်ငယ်ရွယ်ရွယ်နဲ့အောင်မြင်တဲ့အနော်နီမကစကားအပြောဆုံးမတက်ခဲ့ရတော့ပရိသတ်အချို့ရဲ့ဝေဖန်ခြင်းကိုခံခဲ့ရပေမယ့်အခုချိန်မှာအနေတိုင်းစီချင်းခဲ့ရတော့ပရိသတ်အားလုံးရဲ့ချက်ခင်မှုကိုပြန်လည်
ဒီနေ့ဒီဗီဒီယိုကိုကြည့်ရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ဒီနေ့ဒီဗီဒီယိုကိုကြည့်ရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ဟန်ရဲ့ဥတင်ထားတဲ့ဗီဒီယိုကတော့အနော်နီမန်လို့ဖြစ်မလားခင်။တိဟကျော်ထုံးဘဝတော့ငါနိုင်ငံတော်အကြီးအကဲတွေကိုဝေဖန်ဆဲဆိုထားတဲ့ဗီဒီယိုဖိုင်တွေဖြစ်ပြီးအနော်နီမန်ကိုတရားဝင်ဖန်ဆိုဖို့အတွက်လှုပ်ဆော်လာခဲ့ရပဲဖြစ်ပါတယ်။အခု